တော့မအလာဆိုတာကဂျဘူးเนาะဒီကောင်းပါကပါဠိစွာပါအစွမ်းစရေးချင်းလည်းမရှိချာမရှိတော့ဘဒုကိုယူထားတာလဲဆိုတော့သူယူထားတဲ့ကျူကျူခေါ်ကအဲ့ဒီကြော်စရာရဲ့အရင်မိမ့်ပါဗျအရင်မိမ့်ပါเนาะပြည်သူတွေမှတ်မိတော့နှစ်ထပ်ထပ်ပြောမယ်အဲ့ဒီကျူကျူခေါ်ပြီးเนาะမာလာရဲ့အခုယူထားတဲ့မိမကျူကျူခေါ်ပြီးကြော်စရာကအသုံးမဝင်တော့လို့စွန့်ပစ်ခဲ့တဲ့အရင်မိမသူတို့ကဇလန်းကအဲ့လိုအဲ့တော့အခုသူတို့မွေးထားတယ်ဘယ်လိုလဲသူတို့ရဲ့သမီးကြီးကျွန်တော်အောက်ကမိတ်ဆွေတွေအောင်လာပြောပါခင်သီရိဘာဆိုလဲခင်သီရိဘာဆိုလဲအဲ့တယောက်ရှိတယ်မလားအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကျေးဇူးတင်ရတော့သူပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအရာကကြော်စရာနဲ့ရထားတဲ့သမီးတဲ့နော်ခင်တိရိသတ်မွန်ထိုက်ဆိုလားဘာဆိုလားနာမည်နော်နာမည်ကတတော်တော်ရှိသားနော်ကြည့်ကြည့်လိုက်ပါလားသူ့မှာသားတရသမီးတရနော်မွေးထားတာသားနဲ့သမီးနဲ့ရုပ်ချင်းကဒူမမတူတာအဲ့ဒီသူသမီးရဲ့ယုတ်ကတေးချာချာကြည့်ကြော်စရာယုတ်နဲ့ချွတ်ဆွတ်တေးချာပြန်ကြည့်လိုက်နော်တေးချာပြန်ကြည့်ကြည့်လိုက်ပုတ္တမကအဖေတော်မားသွားလို့နောင်တရမျက်ရည်ကျပြနေတာတဲ့အဲ့ပုတ္တမရဲ့ pressure တော့မားလာမခံနိုင်တော့ပုတ္တမတစ်ချိန်လုံးပြောတာနိုင်ငံတော်အခြေပြမင်းကိုထွက်ပြောပါလားနော်အော်ခင်သီရိသတ်မောနဲ့နော်ပါဇက်ကဗျာသူ့နာမည်ရွတ်တာတနလိုက်တာမဖြစ်မနေမလို့ဒါရွတ်ရတာဟုတ်လားအဲ့ဒီပုတ္တမတို့ခင်သီတက်မော်တော့အဲ့ဒီပုတ္တမကမအားလောက်တစ်ချိန်လုံးပြောနေတာထွက်ပြောပါတော့လားထွက်ပြောပါတော့လားနောက်ဆုံးပုတ္တမရဲ့ pressure ကိုမခံနိုင်တော့လို့မအားလားထွက်ပြောရတာမျက်စိပြက်နော်မျက်နာပြက်နဲ့အဲ့တော့ကျူကျူခေါ်ပြီးကြော်စရာရဲ့အရင်မိမဟောင်းဟုတ်ပါခင်သီတက်မော်ရဲ့အဖေကကြော်စရာကပြေးတကြီးပါတယ်လေကပြေးတကြီးပါတယ်လေခင်သီရိသမွန်သည်ကျော်စရာနဲ့တတ်တခိုင်တို့ရာဟာတော်ခလေးဖြစ်ဤနော်ပါဒူပါဒူပါဒူနေတော့မလုပ်ကြနဲ့အောင်နော်မအားလိုက်စိတ်ထဲမှာယနေ့ညအရင်ညတွေကလေးကလည်းအိတ်မပြောဘူးယနေ့ညတော့သူညောင်စူးပြီညောင်စူးပြီနော်မအားလိုက်သူ့ရဲ့အသည်းနှလုံးကိုကျွန်တော်ညှောက်နဲ့ထိုးမယ်တစက်စက်ဖြစ်အောင်နော်နေရောက်စီတာနေရောက်မအားလိုက်တဲ့သူကတယောက်မှမရှိဘူးဟုတ်တယ်နော်မအားလိုက်တဲ့သူကတယောက်မှမရှိဘူးပိုက်ဘောဘောပိုက်တဲ့ဆရာမဒေါ်ခင်မိုးကလည်းရေးတယ်ပိုက်ဘောဘောပိုက်တဲ့ဟာနော်အမြဝေလိုက်တော့နော်ရန်သူကိုထိုးနေတာကျွန်တော်မပြောချင်ဘူးဒါမျိုးတွေပုံကိုရေးတယ်လေဒါပေမဲ့ရန်သူကိုတော့ထုံးနေတာကြတော့ justify ဖြစ်တယ်လို့ကျွန်တော်ယူဆတယ်ရန်သူကိုကျွန်တော်တို့ပြောတယ်မလားကိုအားညံအားငွေအားစိတ်ဓာတ်အားနဲ့ထိုးနှက်မယ်ဆိုယနေ့မအားလာဘူးကျွန်တော်စိတ်ဓာတ်ပိုင်းဆိုင်ရာနဲ့ကျွန်တော်ထိုးနှက်မယ်ခင်သီတတ်မှာမပြရတဲ့ဆရာမကလည်းနောက်တယ်နော်အဲ့တော့မအားလာသည်ပိုက်ဘောပေါ့ဗျာနွားပေါ့နော်ကြော်စရာကအသုံးမလို့လို့လွတ်ပြစ်ထားတဲ့အချိန်မှာနော်ကျူကျူခေါ်သူကအကျွေပန်းပဲမဲ့ရွှေနန်းတော့ထိုက်ချင်တယ်ဆိုပြီးတော့ယူလာတာကျူကျူခေါ်ကမှမယူရင်လဲသူ့မှာရစရာမိမမရှိနော်အရက်ကပေးမမိတော့မမိမလို့哦ညောင်ထိုးခိုင်းရသုံးဘွက်ရှင်ဘွားဆရာနေရလဲကာယနဝေနဲ့မိုက်တယ်ဗျာမော်လာစပုကမြေထဲမြန်ဝင်အောင်ညောင်ပေးသမဆရာအခုညောင်နေသူ့ကိုလေကျွန်တော်ပြောပြမယ်ဗျာလူတွေကနော်ကျွန်တော်ဆိုလို့ရှိရင်ဒါအသက်က
40ကျော်ကျော်လေးရှိသေးတာပေါ့နော်လူဆိုတာကသေဒီရှိအချက်နဲ့မကင်းအလဲအလဲနော်သေဒီရှိအချက်နဲ့မကင်းအဲ့တော့မဟာလာလေဒုက္ခမြတ်ကျူကျူခေါ့ကိုချစ်ရှာမှာပေါ့နော်ချစ်ရှာမှာပေါ့နော်ချစ်လို့ယူထားရတဲ့ဒူဘာရဲ့နော်အဲ့တော့သူများကစွန့်ပစ်ထားတဲ့နော်မိမကလည်းသူကယူထားရသေးတယ်ပိုက်ဘောလေပိုက်ထားသေးတယ်ဆိုတော့သူရဲ့ခံစားချက်ကနေနေတော့ကြီးမဟုတ်ဘူးနေနေတော့ကြီးမဟုတ်ဘူးဒီနေ့ကျွန်တော်သူ့ရဲ့အနာဟောင်းကိုသွားပြီးတော့နော်အဲ့နဲ့ထိုးပေးတဲ့အခါကျတော့နှစ်ယောက်နဲ့ထိုးပေးတဲ့အခါကျတော့ကျွန်တော်မိတ်ဆွေကြီးကဒီမှာလာပြောတယ်မာလာဟုတ်တဲ့ဂျပုကိုမြေကြီးထဲပြန်ဝင်သွားအောင်နှစ်ယောက်နဲ့များများထိုးပေးပါကျွန်တော်ညောင်းနေတယ်လို့နော်မာလာကိုနော်ကျွန်တော်ပြောချင်တဲ့ကောင်းကန်အခုမှရောက်တာအဲ့တော့သူ့ရဲ့နော်ပြိုင်ဘတ်ဟောင်းကြီးသူရဲ့ရန်သူတော်ဟောင်းကြီးကျော်စရာကပြီးခဲ့တဲ့ရက်ပိုင်းမှာဘာပြောလဲဆိုတော့เนาะဘာပြောလဲဆိုတော့ချိုးမိုင်းမိုင်းတော့မသိပဲနဲ့မင်းသားလုချင်တယ်ပြန်ပြောမယ်เนาะချိုးမိုင်းမိုင်းတော့မတက်ဖဲနဲ့မင်းသားလုချင်တယ်မလုတက်ရင်လဲစင်းလာဖန်လဲတောက်ကြီးမဆိုင်ဘူးဆိုပြီးတော့ဒဲစိန်ခေါ်ထားတာကျွန်တော်ပြန်ပြောမယ်เนาะမိုးရံစွန်ရဲ့အဖေခိုင်ဝါရဲ့ယောက်ျားပြီးသုံးလုံးပါတီကကြော်စီရเนาะကျူကျူခေါ်ရဲ့ပထမလင်းခင်သီရိသက်မွန်ရဲ့အဖေကြော်စီရကမအလာကိုဘလို့ဒဲဆော်ထားလဲဆိုတော့ချိုးမိုင်းမိုင်းတော့မသိပဲနဲ့မင်းသားလုတ်ချင်တယ်မလုတ်တယ်လဲစင်းလာဖက်လဲတောက်ကြီးမဆိုင်ဘူးကြကြိုက်ပြီးဟဲ့အဲ့ဒီပွဲကြည့်ချင်တာအဲ့ဒီဘွဲကိုကြည့်ချင်တာတင်ရတာတပတ်ပြေသွားပြီမအားလားဘာလုပ်မလဲတော့လို့ဆိုတော့ဘာမှမလုပ်ရသေးဘူးကြော်စီရမအားလားကိုငဲနိုင်ပြမအားလားကြော်စီရကိုငဲကြောက်ပြဘာကြောက်ငဲကြောက်လဲဆိုတော့ယူထားတာလဲသူများမိမကိုယူထားတာနော်မွေးထားတာလဲသူများကလေးကိုမွေးထားရတာငယ်ကြောက်ခိုးကလည်းငယ်နိုင်ငယ်နိုင်ဆိုတော့ဒဲကိုဖဲ့တာနော်သိကြင်လို့ရှိရင်ကျွန်တော်แชร์ထားတယ်သွားကြည့်နော်ချိုးမိုင်းမိုင်းတော့မတက်ဖဲနဲ့မင်းသားလုတ်ချင်တယ်မလုတ်တက်လဲပြန်စင်းလာဖန်လဲတောက်ကြီးမဆိုင်ဘူးဒဲကိုဖဲ့ထားတာယနေ့ချိန်ထိမအားလားထီအောင်မထီရဘူးပြေးသက်ကြီးမအားလားထီရဲလားကွန်မန့်ရေးကြည့်ပါဦးကြော်စရာအဲ့လိုရေးထားတာကိုပြေးသက်ကြီးတွေ့လိုက်ကြလားယက်စွန်တို့ကျွန်တော်ဖြေပေးဦးဖြေပေးဦးဖြေပေးဦးကျွန်တော်တယောက်တည်းပြောရတာနော်မအားလားကျွန်တော်တယောက်တည်းညောင်းနဲ့ထိုးရတာမောရယ်နော်ပြည့်သက်ကြီးပြောကြည့်အေးကျွန်တော်ပြပြမယ်သလားမအားလားအကြမ်းဖက်စစ်တပ်ကလေကောင်နေကလေတို့တော့ခင်ဗျာအစွမ်းစာမရှိဘူးနော်ဘယ်တော့မှအဲ့ဒီထိတ်ဆုံးပိုင်းကိုရောက်တဲ့ကောင်တွေအကုန်လုံးဒီအပြိုစင်ကိုမရကြောက်ဟုတ်တယ်ကျွန်တော်ပြည့်သက်တယောက်နော်ကျွန်တော်ရဲ့မိတ်ဆွေကြီးတယောက်လာပြီးတော့ကျွန်တော် remind လာလုပ်သွားတယ်လို့ပဲတန်းရွှေလဲထုံနီးလကောက်မှာပဲတဲ့နော်သူယူထားတဲ့ကြိုင်ကြိုင်ကမဲပေါက်လို့ယူထားတဲ့မိန်းမလေးတဲ့ဟုတ်တယ်ကြိုင်ကြိုင်ဆိုတာကမဲပေါက်ပြီးယူထားတာမလာတော့မလာတော့သူများစွန့်ပစ်ထားတဲ့မိမကိုပြန်ယူထားတာပိုက်ဘောမိတယ်အရမမီလို့ပိုက်ကြောချင်းတော့ခတ်မရဘူးခွေးချဘူးကွာကျွန်တော်ရဲ့ life ကိုမလာရဲ့တကားဘောက်ကိုရောက်အောင်ပို့ပေးလိုက်စမ်းပါဗျာเนาะမလာရဲ့เนาะစစ်ခွေးတွေရဲ့ဗရင်ဘောက်ကိုရောက်အောင်ပို့ပေးလိုက်စမ်းပါတို့ရဲ့အဖေမလာကိုကျွန်တော်ညှောက်နဲ့ထိုးနေတာသိစေကျွန်တော်နော်မသုံးကျင်လို့စွတ်ပြခဲ့တဲ့အမိုက်ရင်မာပိုက်လို့မျိုးသိမ့်မနိုင်မအလာမှိုင်းနေတာပေါ့နော်ဆေးရည်ကြပြလေးကမိုက်တယ်ဟာနော်နော်မေပုံမှန်အားဖြင့်တခုလက်ဆိုတာလဲတတ်မှုရှိပါတယ်နော်ကျွန်တော်တို့ဒီဘက်မှာလေးစားမှုရှိတယ်ကျွန်တော်အခုလောလောဆယ်ဂျူဂျူခေါ့ကိုဖဲ့ခြင်းသည်
စစ်တပ်ကမာလာရဲ့မယားဖြစ်တယ်လို့ဖဲ့လင်ခွဲတာမယားခွဲတာဆိုတာသဘာဝဖြစ်တယ်ဆိုတော့ကျွန်တော်လက်ခံတယ်ကျွန်တော်တို့ပြည်သူတွေဘက်ကဆိုလို့ရှိရင်ကျွန်တော်ဒါနဲ့ပတ်သက်ပြီးတော့ sympathize ဖြစ်တယ်လုံးဝပြောမှာမဟုတ်ဘူးအခုအနေထားရသည်မာလာဘေးနာမှာအနီးကပ်အခါတော်ဘေးလုံနေတယ်ကျူကျူခေါဖြစ်တဲ့အတွက်ဒဲ့ဖဲ့ခြင်းဖြစ်တယ်ဆိုတော့ကိုလေစကယ်ချက်အနေနဲ့တင်ပြချင်တယ်ပုံမှန်အဖြစ်တခုလက်တွေကမုတ်ဆိုးမတွေကလူပြိုးတွေကိုရတယ်အပြိုးတွေကိုရတယ်ဆိုရင်ကျွန်တော်ဝမ်သာအဲလေလက်ခုဒီမှာပါယနေ့ကျွန်တော်ကြိုင်ကြိုင်ကိုဖဲ့ပါတယ်ဘာကြောင့်လဲဆိုတော့တန်းရွှေရဲ့မယားဖြစ်တယ်လို့ပါကျွန်တော်တို့ဒီရန်ကန်စီးပြတ်ပြီးတော့ပြတ်သားမယ်ဆိုဒီလိုပဲကျွန်တော်တို့ပြတ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ယနေ့ပြောတဲ့အရာတွေအကုန်လုံးဒီကျွန်တော်ကိုယ့်ဘာကို justify ဖြစ်တယ်တရားတယ်လို့ကျွန်တော်သတ်မှတ်ပါတယ်ရန်သူကိုကျွန်တော်တို့အနည်းဆုံးတော့စိတ်ဓာတ်အားဖြင့်ဖဲ့ရမယ်ကျွန်တော်တို့ဘာလုပ်လို့ရလဲဗဇက်နဲ့လုပ်လို့ရရင်ဗဇက်နဲ့ပြောမယ်တို့စိတ်ကိုကိလီကိလီကိလီကုစီကုစီကုစီဖြစ်အောင်ကျွန်တော်တို့လုပ်ပါမယ်ဒီအတွက်ကျွန်တော်ဖဲ့တယ်ညာနော်ဖဲ့တယ်အဲ့တော့ကြော်စရာကငယ်နိုင်ကြီးကမအလောက်ဒက်စင်ခေါ်တာတယ်ဟေးငယ်ကြောက်မအလာမင်းအောင်လိုက်မင်းပထွေးကြော်စရာမင်းဘာလုပ်မှာလဲမင်းမထီရဘူးမလားဟာဟာမင်းမထီရပါဘူးမင်းမထီရဘူးဘာကြောင့်လဲသိလားကျူကျူခေါ်ရလဲသူ့ရီစားဟောင်းကိုမော် sorry သူ့လင်ဟောင်းကိုအထီးခံမလားမင်းမထီရပါဘူးကွာမအလာရဲ့မင်းကအရှုံးသမားမအလာရဲ့အေးမိုးရံဇွန်ကလည်းသူ့ရီစားဘယ်လိုလဲကောင်မလေးကိုနော်ထိုးကြိတ်ပြောလိုက်တယ်သူတို့သားဖားတွေကတောက်ကျင်ရမကောင်းကျွန်တော်ပြောပြမယ်တမီးစားဘဝမှာဖြစ်ဖြစ်အိမ်တော်တဲ့ဘဝမှာဖြစ်ဖြစ်ယောက်ျားလေးကမိန်းကလေးကိုကိုထိလိုက်ရောက်လုပ်တာဖြစ်ဖြစ်မိန်းကလေးကယောက်ျားလေးကိုကိုထိလိုက်ရောက်လုပ်တာဖြစ်ဖြစ်ကျွန်တော်လုံးဝစန့်ကျင်တယ်လုံးဝအမပြေပါဒက်စန့်ကျင်တယ်အထူးသဖြင့်ယောက်ျားလေးကမိန်းကလေးကိုလှုပ်ချင်းကိုကျွန်တော်အများကြီးစန့်ကျင်တယ်ယွန်လဲယွန်လဲအဲ့လိုယောက်ျားလေးမျိုးကိုယောက်ျားလို့မခေါ်ထိုက်ဘူးတို့ဒီတရေဘောကြောင့်တော့သူများကဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်။ဘာကြောင့်လဲဆိုတော့မိန်းကလေးဆိုတော့ခန္ဓာကိုယ်သဘာဝအရယောက်ျားလေးတဲ့ဆိုင်ရင်တို့အားနွယ်တယ်အားနေတယ်။ဒါပြဒီလိုမျိုးကိုယ့်ကိုအားကိုးလို့ယူထားတဲ့အမျိုးသမီးတယောက်သမီးစားတယောက်ကိုလူလဲကောင်းမှဆိုပိုတော့ခိုးချိတ်ကြတယ်ရောမလုပ်သင့်ဘူး။ဒါပေမဲ့ကြော်စရာကသူ့ရဲ့ဂျင်းကဗီဇကမကောင်းမွေးလာတဲ့မိုးရံစွန်ကထိုးကြိတ်တာအကြိတ်ချင်းဒါမျိုးကတော့ဒုစန့်ကျင်တယ်အဲ့တော့မိုးရံစွန်ကိုလည်းဘွိုင်းကောက်လုပ်ပါလူမှုရေးပြစ်ဒဏ်ပေးကြပါသူ့မှာအပြစ်ကဘာရှိတယ်လဲဆိုတော့ကြော်စီရနော်ကြော်စီရရဲ့သားဖြစ်တာရဲ့ဒါအပြင်မိန်းကလေးတယောက်ကိုကိုထိလိုက်ရအကြိတ်ချင်းအခါကကျူးလွန်တာသူ့ဘက်သူတမီးစားဖြစ်ဖြစ်မိန်းမဖြစ်ဖြစ်လုံးဝလက်မခံပါဘူးဒါကျွန်တော်ကြုံလို့ပြောပြကျွန်တော်တို့ချစ်လို့ယူကြပြီဆိုလို့ရှိရင်အဲ့ဒီလက်ပါတာကိုကျွန်တော်မကြိုက်ဒါအပြင်ကျွန်တော်တို့အချစ်နဲ့မကင်းကြတဲ့လောကကြီးဆိုတာကျွန်တော်ခုနကပြောတယ်ဒါကြောင့်မလို့အိမ်တော်နေပြုကြမယ်ဆိုလို့ရှိရင်ဘာသာမတူလို့ပြုကြတဲ့အခါကျရင်နေကငါဘာသာဝင်ရမယ်နေကငါဘာသာပြောင်းရမယ်ဆိုတဲ့သတ်မှတ်ချက်တွေလည်းကျွန်တော်လုံးဝလက်မခံပါဘူးအချစ်ရင်းမှအဲ့ဒီဘာသာရေးတွေပါလာတဲ့ကိစ္စသည်လုံးဝမကြိုက်ပါဒါကလည်းကျွန်တော်အနေနဲ့တင်ပြချင်အဲ့တော့မအလာဘကိုဆက်သွားအောင်အဲ့တော့မအလာမင်းဘာလုံးပါလဲမင်းရီစားဟောင်းကြီးနော်မင်းကိုနိုင်ခဲ့တဲ့ကြော်စရာကမင်းကိုဒက်စိန်ခေါ်နေပြီနော်ဖမ်းကြည့်လဲလာဖမ်းနဲ့တောက်ကယူမဆိုင်ဘူးတဲ့နော်မင်းသားတော့လှုပ်ချင်တယ်ချိုးမမိုင်တော့မှမသိဘူးတဲ့စင်းနဲ့နော်ပြောတာနော်ဒက်ပြောတာနော်ကျွန်တော်သားမအလာနေရာဆိုဗျာအပြောမခံဘူးချက်ချင်းကိုဝက်ဖမ်းပြီးတော့ထောင်ထဲထိုင်လိုက်ဒါမှမဟုတ်လေချိန်ပလိုက်ပါချိန်ပွဲဟဲ့မိုက်လာပါချမယ်ကွာချမှာဗျာသလားအခုတော့မအားလားဘွားကအယူမီဝိုင်းနော်သူကစစ်ပွဲလဲရှုံးနေအချစ်ပွဲလဲရှုံးနေမအားလားဘွားကအရာရာမှာရှုံးတာဗျာ